မင်္ဂလာပါရှင်ဒီနေ့တော့ချင်းဆက်ဆက်လေးနဲ့အရန်စားလို့ကောင်းတဲ့ပဲပြားချင်းဆက်ဟင်းလေးချက်စားပါတယ်အသားဟင်းနေစားနေရတာရိုးနေပြီဆိုရင်တော့အပြောင်းလေးဖြစ်အောင်လို့ဒီလိုမျိုးလေးချက်စားကြည့်ပါရှင်ဒီဟင်းလေးချက်ဖို့ပဲပြားကတော့6တုံးသုံးထားပါတယ်ပဲပြားတုံးလေးတွေကိုတေချာလေးပြအောင်လို့ရေးဆေးရပါတယ်ပြီးရင်တော့အတုံးထူထူလေးတွေတုံးပါမယ်ပဲပြားတုံးကိုအခုလိုမျိုးချွန်လေးတွေ၄ပိုင်းစီပိုင်းလိုက်ပါတယ်ပဲပြားမှာကတ်နေတဲ့ရေတွေခြောက်သွားအောင်လို့လှီးပြီးဆိုတာနဲ့တီရှူးစာလေးပေါ်တင်ပြီးတော့တီရှူးလေးနဲ့တုပ်ပေးပါတယ်ဒီလိုမျိုးရေချအောင်လို့တီရှူးလေးနဲ့တုပ်ပေးခြင်းအပြင်ပဲပြားကြော်တဲ့အခါမှာစီမပေါက်တော့ပါဘူးခရမ်းကျင်သီး9လုံးလောက်သုံးထားပါတယ်ခရမ်းကျင်သီးကိုခပ်ပပလေးတွေလှီးထားလိုက်ပါတယ်ကြက်သွန်နီကတော့2ဥလိုပါတယ်ကြက်သွန်နီ2ဥကိုလည်းပပလှီးထားပါတယ်ကြက်သွန်ဖြူ4မွှာလောက်သုံးပါတယ်ကြက်သွန်ဖြူကိုလည်းပပလှီးထားပါတယ်အဆက်အရသာအတွက်ငရုတ်သီးစိမ်း6တောင်းလောက်ကိုခပ်ပပလေးတွေလှီးထားပါတယ်ကိုကအဆက်ကြိုက်တယ်ဆိုရင်ပို့ထည့်လို့ရပါတယ်အားလုံးပြင်ဆင်ပြီးပြီဆိုရင်တော့အိုးထဲကိုစီနည်းနည်းပဲထည့်ပါတယ်ပြီးရင်တော့လှီးထားတဲ့ပဲပြားလေးတွေထည့်လိုက်ပါတယ်ပဲပြားလေးတွေကိုအပြင်သားလေးတွေတင်းသွားအောင်လို့စီနည်းနည်းလေးနဲ့ကြော်ပါမယ်ပဲပြားလေးတွေကိုရေချအောင်တုပ်ထားတဲ့အတွက်အခုလိုကြော်တဲ့အခါမှာစီမပေါက်တော့ပါဘူးပဲပြားလေးကိုကြော်တာမကြိုက်ဘူးဆိုရင်မကြော်ဘဲနဲ့ဒီတိုင်းအစိမ်းတိုင်းလဲချက်လို့ရပါတယ်ကိုယ်စိတ်ကြိုက်အဆင်ပြေသလိုချက်လို့ရပါတယ်ရှင်ပဲပြားလေးတဲ့အရသာဝင်သွားအောင်လို့စားလေးအနှဲငယ်ဖြူလိုက်ပါတယ်ပဲပြားလေးတွေကိုအတုံးထူထူလေးတွေတုံးထားပေးမယ်ဆိုလို့ရှိရင်ပဲပြားကြော်လိုက်တဲ့အခါအပြင်ခွန်လေးကမာသွားပြီမဲ့အတွင်းသားလေးကအီလေးနဲ့စားလို့ပိုကောင်းပါတယ်ပြီးတော့အခုလိုမျိုးအတုံးထူထူလေးတွေတုံးထားတဲ့အတွက်ဟင်းချက်တဲ့အခါမှာကြေမသွားအောင်လို့လည်းအထောက်အကူပြုပါတယ်ပဲပြားတုံးလေးတွေကိုအကျက်ညီအောင်လို့ဟိုဘက်ဒီဘက်လှန်ပေးပါတယ်ပဲပြားကိုအကြာကြီးမကြော်ပါဘူးအပြင်သားလေးတွေနည်းနည်းလေးအယောင်လေးပြောင်းပြီးတင်းလေးဖြစ်တယ်ဆိုရင်ရပါပြီပဲပြားကအရန်အကျက်ကြီးကြော်လိုက်မယ်ဆိုလို့ရှိရင်မောင်မတင်းတင်းဖြစ်ပြီးတော့ဟင်းချက်တဲ့အခါစားလို့မကောင်းတော့ဘူးလို့ထင်ပါတယ်အခုလိုမျိုးအပြင်ဘက်ကတင်းလေးနဲ့အတွင်းဘက်ကပျော့လေးအနေထားလေးဆိုရင်ရပါပြီပဲပြားလေးကြော်လို့ပြီးသွားပြီဆိုရင်တော့ဟင်းစားချက်ပါတော့မယ်အိုးလေးပူလာပြီဆိုရင်စီထည့်လိုက်ပါတယ်စီပူလာတာနဲ့ကြက်သွန်နီလှီးတာလေးတွေထည့်လိုက်ပါတယ်ပဲပြားကိုစီပြန်ဟင်းလို့မဟုတ်ပဲနဲ့ရေဆက်လေးနဲ့ချက်မှမို့လို့စီအများကြီးမသုံးပါဘူးရှင်ကြက်သွန်နီကိုနည်းနည်းလေးအနံ့လေးမှုေးလာပြီဆိုတာနဲ့ကြက်သွန်ဖြူလှီးတာလေးတွေထည့်လိုက်ပါတယ်ကြက်သွန်နီရောကြက်သွန်ဖြူရောနည်းနည်းလေးမှုေးလာပြီဆိုတာနဲ့စနွင်းမှုန်လေးထည့်လိုက်ပါတယ်ပြီးတာနဲ့အယောင်တင်မှုတ်လေးထည့်ပါတယ်အယောင်တင်မှုတ်ရဲ့အစိမ်းနံလေးပျောက်သွားအောင်လို့ခဏလောက်မှုေးပေးပါတယ်ပြီးပြီဆိုတာနဲ့ခရမ်းကျင်သီးတွေထည့်လိုက်ပါတယ်ခရမ်းကျင်သီးလေးဤသွားအောင်လို့ရေနည်းနည်းထည့်ပေးပါတယ်အရသာအတွက်စားအနှဲငယ်ထည့်ပါတယ်ဒါရှိငါအမုတ်ထည့်ပါတယ်ငမြရည်ကိုတော့ထမင်းစားစွန်းနဲ့တစွန်းထည့်လိုက်ပါတယ်တသက်လို့သမားအတွက်ဆိုရင်တော့ငမြရည်တို့ငါအမုတ်တို့မထည့်ဘဲနဲ့ချက်လို့ရပါတယ်ရှင်အရသာလေးတွေအားလုံးတမသွားအောင်လို့တေချာလေးမှုေးပေးလိုက်ပါတယ်ပြီးပြီဆိုတာနဲ့ခင်းကျင်လေးလေးဤသွားအောင်လို့အဖုံးလေးအုပ်ထားလိုက်ပါတယ်အိုးလေးခဏလောက်တည်ပြီးပြီဆိုတာနဲ့အဖုံးလေးဖွင့်ပြီးတော့ခင်းကျင်လေးတွေကြေသွားအောင်လို့မှုေးပေးပါတယ်ခရမ်းကျင်သီးလေးတွေတော်တော်လေးကြေသွားပြီဆိုရင်တော့ငရုတ်သီးစိမ်းပပလှီးထားတာကိုထည့်လိုက်ပါတယ်ရှင်အဆက်ကြိုက်လို့ရှိရင်ပို့ထည့်လို့ရပါတယ်အဆက်မကြိုက်ရင်လည်းငရုတ်သီးစိမ်းမထည့်ပဲချက်လို့ရပါတယ်ရှင်ငရုတ်သီးစိမ်းကိုချကန်ဒီမှမဟုတ်ပဲနဲ့အခုလိုမျိုးကြိုပြီးတော့ထည့်ထားမယ်ဆိုလို့ရှိရင်သူ့ရဲ့မှုေးတဲ့အနံ့ရောဆက်တဲ့အရသာတွေကပါဟင်းအနှစ်ထဲကိုစိတ်ဝင်သွားပြီးတော့ပိုစားလို့ကောင်းတယ်လို့ထင်ပါတယ်အငန်လေးနည်းနည်းလေးလုံနေလို့စားနဲ့ငယ်ထက်ထည့်ပါတယ်ပြီးရင်တော့ရေနည်းနည်းထည့်ထည့်ပါတယ်ရှင်ရေလေးစူလာပြီဆိုတာနဲ့ပဲပြားလေးတွေထည့်လိုက်ပါတယ်ပဲပြားလေးတွေကြေသွားမှာဆိုလို့အရန်ကြမ်းကြမ်းကြီးတော့မှွေလို့မရပါဘူးเนาะပဲပြားလေးတဲ့အရသာဝင်သွားအောင်လို့မီးအေးလေးနဲ့အဖုံးပိတ်ပြီးတော့တည်ထားပေးလိုက်ပါတယ်အခုလိုမျိုးတည်ထားတော့မှအောက်ကကတ်မှာဆိုလို့အဖုံးလေးဖွင့်ပြီးမှုေးပေးတာတို့ပဲပြားတဲ့အရသာလေးတွေနှက်ဆက်ဝင်သွားအောင်လို့ပဲပြားထုံးလေးတွေကိုအထက်အောက်လှန်ပေးတာတို့လုပ်ပေးရပါတယ်
10မိနစ်လောက်ချက်ပြီးသွားပြီဆိုရင်တော့ရေကိုကိုလိုချင်တဲ့လောက်အနေထားလေးထပ်ထည့်လိုက်ပါတယ်ကျမတော့6ကြီးမဟုတ်ဘဲနဲ့ရေဆက်ဆက်လေးနဲ့စားကျင်တာမို့ရေနည်းနည်းထပ်ထည့်ပါတယ်အရသာကိုစိတ်ကြိုက်ဖြစ်ပြီးဟင်းရင်အနေထားလေးလည်းကိုလိုချင်တဲ့လောက်အနေထားလေးရပြီဆိုရင်တော့နောက်ဆုံးမှာနနမင်းလေးအုပ်လိုက်ပါတယ်ရှင်ပဲပြားလေးစပြီးတော့ထည့်တဲ့အချိန်ကနေဆိုရင်အခုလိုမျိုးဟင်းမွေးလေးပြီးတဲ့အထိဆိုရင်10မိနစ်လောက်ပဲထပ်ချက်ပေးလိုက်ရပါတယ်နနမင်းလေးအုပ်ပြီးတာနဲ့မီးလေးလျှော်လိုက်ပါတယ်နနမင်းအနံလေးမှုေးအောင်လို့အဖုံးလေးခဏအုပ်ထားလိုက်ပါတယ်ရှင်အခုဆိုရင်တော့ချင်းချင်းဆက်ဆက်လေးနဲ့အရန်စားလို့ကောင်းတဲ့ပဲပြားချင်းဆက်ဟင်းလေးကျက်သွားပါပြီရှင်သူ့အရသာလေးကချင်းချင်းဆက်ဆက်လေးကိုမှပဲပြားလေးကစိမ့်စိမ့်လေးဆိုတော့တော်တော်လေးစားလို့ကောင်းပါတယ်ဒီပဲပြားချင်းဆက်ဟင်းလေးတစ်မျိုးတည်းနဲ့တင်ကိုထမင်းစားလို့မိန်နေပါပြီရှင်ပကံလေးတဲ့အားထည့်ပြီးတော့လိုတလို့သုံးဆောင်နိုင်ပါပြီပဲပြားလေးကလည်းအတွင်းဘက်ကအီလေးဆိုတော့စားလိုက်လို့ရှိရင်နုနုညံ့ညံ့လေးနဲ့အရသာရှိလာပါတယ်အချိန်လဲအရင်ပေးစရာမလိုဘဲနဲ့စားလို့အရင်ကောင်းတဲ့ဟင်းလေးမို့ချက်စားကြည့်ပါရှင်ကျမရဲ့ Phyu homecooking channel လေးကနေအိမ်မှာပဲအလွယ်တကူချက်စားလို့ရမယ့်ဟင်းချက်လေးတွေဇက်တိုင်းမျှဝေပေးနေတာဖြစ်လို့ channel လေးကို subscribe လေးလုပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့အထူးပဲကျေးဇူးတင်ပါတယ်ရှင်